မင်္ဂလာပါရှင်မြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတင်ဆက်ပေးပါရောင်းမယ်ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းကြောင်းရာတွေကတော့တိုင်မင်ငံတောင်ဆန်းစုကြည်ဟာထောင်နှံထပ်မံချမှတ်ခြင်းကိုရှုတ်ချတယ်လို့ EU ပြောကြားရေးဆိုသတင်းခုနှစ်ကြိမ်မြောက်အရှိပြားစီးပွားရေးဖိုရမ်ကိုတက်ရောက်ဖို့စစ်ကောင်စီအကူထဖရက်ရှားကိုရောက်ရှိရေးဆိုသတင်းတာတာကုမ္ပဏီဥက္ကဋ္ဌဟော
ထောင်နှံချက်ခံထားရတဲ့မလေးရှားဝင်ကြီးချုပ်ဟောင်းနာကျင်နန်းတော်ရဲ့ပြစ်ဒဏ်လုပ်ကင်းခွင့်ရရှိရေးကြိုးပမ်းနေဆိုတဲ့အစရှိတဲ့တဲ့အကြောင်းအရာတွေကိုတင်ဆက်ပြီးမှာဖြစ်ပါတယ်အခုတင်ဆက်ပြီးမှာကတော့တိုင်မင်ငံတောင်ဆန်းစုကြည်အားထောင်နှံထပ်မံချမှတ်ခြင်းကိုရှုတ်ချတယ်လို့ EU ပြောကြားရေးဆိုတဲ့တဲ့ကိုတင်ဆက်ပြီးပါမယ်တိုင်မင်ငံတောင်ဆန်းစုကြည်ပေါ်တရားနည်းလမ်းမက
Tawane. Tangan Taman Chama Lightimbo, EU Nangajai Yane, Lunjong Yi Muara Sanya Ajigega, Satemali and Nimapio Sola Daba. Tangsan Sujibo, Diani Lamajabe, Lodane, Tangan Tonene, Taman Pitan Taman Mugo Show Tabare. A Kutuha, Sweet Abon Satakune, Tangan Ninase, Yasania Barelu to Gapio Jakebare. Taming and Tangsan Sujine, Tamra Uimido Bawi, Biansu Winziha, Umin Duro Tonga, Satemani Aniga, Huga Wesaya Uri Boma, Dia Tonse Gajine. ထောင်နန်သုံးနှစ်ချမှတ်ခံခဲ့ရတာဖြစ်ပါတယ်။တလတ်တင်ဆက်ပြီးမှာကတော့ခုနှစ်ချိန်မြောက်ရှေ့ပြားစီးပွားရေးဖိုရမ်ကိုတက်ရောက်ဖို့စစ်ကောင်စီဥက္ကဋ္ဌရုရှားကိုရောက်ရှိရေးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရုရှားမှာလုံမဲခုနှစ်ချိန်မြောက်ရှေ့ပြားစီးပွားရေးဖိုရမ်ကိုတက်ရောက်ဖို့အတွက်စစ်ကောင်စီဥက္ကဋ္ဌဘူဂျုံမူဂျီမင်းအောင်လိုင်ဟာရုရှားကိုရောက်ရှိနေပြီလို့သတင်းထုတ
တက်တိုရီစက်ယုံအလုံယုံတွေကိုတွားရောက်လည်လာမယ်ဆိုပြီးထုတ်ပြန်ကြမှာဖော်ပြထားပါတယ်။နောက်ထပ်တင်ဆက်ပေးမှာကတော့ဓာအခွဲယုံဝင်းအတွင်ဘုံဖောက်ခွဲခံခဲ့ရလို့ရက်ွက်ဆဲကူမီးပြတ်နေတာလို့လှိုင်ဝိုင်းရက်စီပြောကြားရဲဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းလမ်းမြို့နယ်အတွင်းရှိတအားခွဲယုံဝင်းအတွင်ဘုံဖောက်ခွဲခံခဲ့ရတာကြောင့်ရက်ွက်တချို့မှာတအားပြတ်တောက်မှုတွေဖြစ်ပေါ်ခဲ့တယ်လို့လမ်းမြို့နယ် YESC ရဲ့ထုတ်ပြန်ချက်တွေကသိရပါဗျ။စက်တဘာလ၄ရက်နေ့ည၈နာရီအချိန်ခန့်ကလမ်းမြို့နယ်မှာရှိတဲ့တအားခွဲယုံဝင်းအတွင်ဘုံဖောက်ခွဲခံခဲ့ရတာကြောင့်ဘုံစားထိမှန်ခဲ့တာဖြစ်ပါတယ်။ညပောက်ကွဲတန်2ချက်လောက်ကြားလိုက်တဲ့ပောက်ကွဲတန်ကြားပြီးမိနစ်ပိုင်းလောက်ပဲကြားတဲ့မိရေပြတ်သွားတာလိုင်းပေါ်တက်ကြီးမှလိုင်းဝိုင်း YESC ကပြောကြားထားတာတွေ့ရလို့16ရက်ကွက်မှာနေသူတူကပြောပါတယ်။ဘုံစားထိမှန်က CEO စိတ်မှုဖြစ်ပေါ်ခဲ့တဲ့အတွက်ကြောင့်ရက်ွက်တချို့ရဲ့နေရာတွေမှာမီးပြတ်ခဲ့တာဖြစ်တယ်လို့လိုင်ဝိုင်းရက်စီကပြောဆိုထားတာဖြစ်ပါတယ်။ခုတင်ဆက်ပေးမှာကတော့ Tata ကုမ္ပဏီဥက္ကဋ္ဌဟောင်းဘီလီယံနာတတိကြီးရင်တိုက်မှုဖြစ်ပြီးသေဆုံးတယ်ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။အိန္ဒိယရဲ့အကြီးကျယ်ဆုံးလုပ်ငန်းရှင်တတိကြီး Tata ကုမ္ပဏီရဲ့ဥက္ကဋ္ဌဟောင်းဘီလီယံနာတတိကြီးသေဆုံးမှုဟာစီးပွားရေးလောကအတွက်ကြီးမားတဲ့ဆုံးရှုံးမှုဖြစ်တယ်လို့အိန္ဒိယဝန်ကြီးကပြောကြားပါတယ်။တတိကြီးဆိုင်ရဲ့မစ္စထရီဟာမွန်ပိုင်းမြို့မှာခီးသွားနေချိန်ရင်တိုက်မှုဖြစ်ပြီးတော့စက်တင်ဘာ၄ရက်နေ့ကကွယ်လွန်သွားခဲ့ပါတယ်။အေးရင်တိုင်းမှုအတွင်းအခြားလူတယောက်လည်းသေဆုံးခဲ့ပြီးတော့ခီးတဲ့နှစ်ယောက်ဒဏ်ရာရရှိခဲ့တယ်လို့အိန္ဒိယအနောက်ပိုင်းမဟာရာစတာပြည်နယ်ရဲတပ်ဖွဲ့ကပြောကြားပါရယ်မစ္စတာမစ္စထရီ54နှစ်ဟာသူ့ရဲ့စွမ်းဆောင်ရည်နဲ့ပတ်သက်လို့ဝေဖန်ခံရပြီးနောက်တာတာကုမ္ပဏီရဲ့ဥက္ကဋ္ဌရာထူးကထုတ်ပယ်ခံခဲ့ရပါရယ်အဲဒီကုမ္ပဏီဟာနိုင်ငံပေါင်း100ကျော်မှစီးပွားရေးလုပ်နေပြီးစားသမဏီနဲ့ဆော့ဝဲတွေအပါအဝင်ထုတ်ကုန်တွေအများကြီးထုတ်လုပ်နေကပြီးခဲ့တဲ့နှစ်ကဝင်ငွေကန်ဒေါ်လာ130ဘီလီယံရှိခဲ့ပါရယ်နောက်ထပ်တင်ဆက်ပေးမှာကတော့ထောင်နှံချခံထားရတဲ့မလေးရှားဝင်ကြီးချုပ်ဟောင်းနာဂျင်နန်းတော်ရဲ့ပြစ်ဒဏ်လိုကင်းခွင့်ရရှိရေးကြိုးပမ်းနေဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။မလေးရှားဝင်ကြီးချုပ်ဟောင်းနာဂျင်ရာဇာဟာအကျင့်ပြတ်ချဆောင်မှုအတွက်ထောင်နှံ12နှစ်ချမှတ်ခံရပြီးနောက်တရင်နှစ်ပတ်မပြည့်ခင်မှာနန်းတော်ရဲ့ပြစ်ဒဏ်လိုကင်းခွင့်ရရှိရေးလျှောက်ထားလိုက်ကြောင်းလွှတ်တော်ဥက္ကဋ္ဌကစက်တင်ဘာ5ရက်နေ့မှာပြောကြားပါရယ်။ဒေါ်လာဘီလီယံပေါင်းများစွာပါဝင်တဲ့နိုင်ငံတော်အရန်ပုံငွေစီစဉ်နဲ့ပတ်သက်လို့နာဂျင်69နှစ်ကငွေကြီးခဝါချမှုချဆောင်မှုအတွက်ချမှတ်ခံထားရတဲ့ထောင်ဒဏ်ကိုပယ်ဖြတ်ပေးဖို့တောင်းဆိုမှုကိုမလေးရှားထိပ်တန်းတရားရုံးကဩဂတ်လ23ရက်နေ့ကပယ်ချခဲ့ပါတယ်။ဒေါ်လာတန်90နီးပါးလဲဒဏ်ရိုက်ခံခဲ့ရတဲ့နာဂျစ်ကသူ့အနေနဲ့မှားယွင်းတစုံတရာလောက်ခဲ့တာမရှိဘူးလို့အမြဲထွက်ဆိုခဲ့ပါတယ်။မလေးရှားနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေအရထောင်နှံတစ်နှစ်နဲ့အထက်ချမှတ်ခံထားရတဲ့လွှတ်တော်အမတ်တယောက်ဟာ14ရက်အတွင်းနန်းတော်ရဲ့ပြစ်ဒဏ်လုကင်းခွင့်မလျှောက်ထားဘူးဆိုရင်သူ့ရဲ့လွှတ်တော်ရာထူးနေရာဟာအလိုလိုပယ်ပြတ်မှာဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။မြန်မာ platform ဝင်တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတရက်လာနေ့ကနေတောက်ကြနေ့ထိတင်ဆက်ပေးနေရဖြစ်ပါတယ်။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။